ပါရှင်ဒီနေ့တင်ဆက်ပေးမယ့်တပတ်အတွင်းပြည်ရင်းသတင်းတွေကတော့ရှာဖွေကယ်ဆယ်ရေးနဲ့အရေးပေါ်တုံ့ပြန်မှုလုပ်ငန်းများအပါအဝင်နိုင်ငံတော်ကိစ္စရပ်များမှာအထုံးပြုရန်ဝယ်ယူထားတဲ့နိုင်ငံတော်ပိုင်ရဟတ်ရင်နေပြည်တော်သို့ရောက်ရှိတဲ့တဲ့တယ်စရုပ်ထားခြင်းမြောက်အစင်းမြင့်တဲ့အချက်လက်ဤပညာဆိုင်ရာနိုင်ငံတကာစာတမ်းဖတ်ပွဲကျင်းပခဲ့တဲ့တဲ့တရုတ်ပြည်သူသမ္မတနိုင်ငံမှာအမေရိကန်ဒေါ်လာ6သိန်းဘိုးတန်ဖိုးရှိတဲ့အကစားပစ္စည်းများလှူဒါန်းခဲ့တဲ့တဲ့ကလိန်အောင်မြို့ဈေးအတွင်းမှာအသား9နဲ့အသီးရွက်များဓာတုဆင်းများပါဝင်မှုရှိမရှိနဲ့ဈေးဆိုင်များအားကွင်းဆင်းစစ်ဆေးခဲ့တဲ့တဲ့လေးမျက်နှာမျိုးနဲ့မှာဝေကင်းဆောင်မှအသက်နှစ်နှစ်အောင်ကလေးငယ်များနဲ့ကိုဝင်ဆောင်မိခင်များအားပုံမှန်ကာကွယ်ဆေးထိုးနှံပေးခြင်းများဆောင်ရွက်ခဲ့တဲ့တဲ့ပါရှင်ဝန်တရင်းစီစဉ်ကံကျေးဇူးပါတယ်ဒီနေ့အတွက်တပတ်အတွင်းပြည်ရင်းသတင်းတွေကိုပြန်လည်ကောင်းနှုတ်တင်ဆက်ပေးပါမယ်ရှင်ရှာဖွေကယ်ဆယ်ရေးနဲ့အရေးပေါ်တုံ့ပြန်မှုလုပ်ငန်းတွေအပါအဝင်တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုလုပ်ငန်းတွေနဲ့နိုင်ငံတော်ကိစ္စရပ်တွေမှာအသုံးပြုဖို့ဝယ်ယူထားတဲ့နိုင်ငံတော်ပိုင် AW139 အမျိုးအစားရဟတ်ယင် HYAFDR ဆိုရင်တော့နိုဝင်ဘာလ10ရက်နေ့မနက်ပိုင်းကနေပြည်တော်ကိုရောက်ရှိခဲ့တယ်လို့နိုင်ငံတော်သမ္မတရုံသတင်းထုတ်ပြန်ချက်အရသိရပါတယ်နိုင်ငံတော်ဘေးရန်နေရာတွေဖြစ်ပွားပပောက်လာပါကရှာဖွေကယ်ဆယ်ရေးအရေးပေါ်ထောက်ပံ့ရေးစတဲ့အရေးပေါ်တုံ့ပြန်မှုလုပ်ငန်းတွေအပါအဝင်တဘာဝဘေးရန်နေရာဆိုင်ရာစီမံခန့်ခွဲမှုလုပ်ငန်းတွေနဲ့နိုင်ငံတော်ကိစ္စရပ်တွေမှာအသုံးပြုဖို့အတွက်အမျိုးသားတဘာဝဘေးရန်နေရာဆိုင်ရာစီမံခန့်ခွဲမှုရန်မုံငွေနဲ့ဝယ်ယူခဲ့တာလည်းဖြစ်ပါတယ်လူမှုကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနဆိုရင်တော့2019ခုနှစ်အောက်တိုဘာလ18ရက်နေ့ကအီတလီနိုင်ငံ Leonardo SPA Company နဲ့ရဟန်းယင်ဝယ်ယူရေးစာချုပ်ချုပ်ဆိုခဲ့တာဖြစ်တယ်လို့သိရပါဗျ။ရဟန်းယင်မှာရဟန်းယင်မူ2ဦးနဲ့ခရီးသည်14ဦးစုစုပေါင်း16ဦးလိုက်ပါစီးနင်းနိုင်ပြီးတော့ကီလိုမီတာ600ကျော်ပြန်တန်းနိုင်ကမြေပြင်နဲ့ရေပြင်ကယ်ဆယ်ရေးလုပ်ငန်းတွေမှာအသုံးပြုနိုင်တဲ့ပစ္စည်းကိရိယာတွေပါဝင်တယ်လို့သိရပါဗျရှင်။20ပြည့်နှစ်စရုပ်ထအကြိမ်မြောက်အစစ်မြင့်သတင်းချက်လက်ဤပညာဆိုင်ရာနိုင်ငံတကာစာတမ်းဖတ်ပွဲ The 4th International Conference on Advanced Information Technologies ကိုတော့ရန်ကုန်မြို့သတင်းအချက်လက်ဤပညာတက္ကသိုလ်မှ Fully Online နဲ့2020ပြည့်နှစ်နိုဝင်ဘာလ4ရက်နေ့နဲ့5ရက်နေ့တွေမှာသက်ဆိုင်ရာဘာသာရပ် Nepal လိုက်ပြည်ရင်းပြည်ပမှစာတမ်းရှင်များကစာတမ်းများတင်သွင်းဖတ်ကြားခဲ့လို့သိရပါတယ်အဆိုပါစာတမ်းဖတ်ပွဲအခမ်းအနားကိုတော့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးမှအဖွဲ့မှစကားပြောကြားပြီးအခမ်းအနားကိုဖွင့်လှစ်ပေးခဲ့ပါတယ်။ပြည်နာမှာတော့အမျိုးသားပညာရေးမူဝါဒကော်မရှင်ဥက္ကဋ္ဌဒေါက်တာမျိုးကျော်မှအမျိုးသားပညာရေးမူဝါဒကော်မရှင်အောင်မြမပညာရေးအတွက်နိုင်ငံတကာစာရင်းစံညွှန်းများနဲ့လူစွာအရင်းမြစ်များဖွံ့ဖြိုးတိုးတက်ရေးနဲ့မူဝါဒဆိုင်ရာအကြံပြုချက်များပေးရန်အတွက်ဖွဲ့စည်းထားခြင်းဖြစ်ကြောင်းအခုစရုပ်ထအကြိမ်မြောက်အစစ်မြင့်သတင်းအချက်လက်ဤပညာဆိုင်ရာနိုင်ငံတကာစာတမ်းဖတ်ပွဲအားဆိုရင်တော့ပြည်တွင်းပြည်ပမိဖတ်အဖွဲ့အစည်းများရဲ့ပူးပေါင်းဆောင်ရွက်နိုင်မှုကိုရယူပြီးဆောင်ရွက်နိုင်ငယ်ခြင်းဖြစ်တာကြောင့်ကြီးမားတဲ့အောင်မြင်မှုဖြစ်ကြောင်းစာတမ်းဖတ်ပွဲမှသုတေသနဆိုင်ရာအချက်လက်များရလဒ်များကိုဖလှယ်ခြင်းဖြင့်သုတေသနဆိုင်ရာအရင်းမြစ်ကောင်းများရရှိနိုင်မှာဖြစ်ကြောင်းမှတ်ချက်ပြုစကားပြောကြားခဲ့ပါသည်
ဆလာပြီးတော့သတင်းအချက်အလက်နေပညာတက်ကတော်ပမောခချုပ်ဒေါက်တာစောစနာအေးမှကျိုးစိုးနှုတ်ခွန်းဆက်စကားပြောကြပြီးဖွံ့ဖွဲအခမ်းအနားကိုအောင်မြင်စွာကျင်းပခဲ့ပါတယ်။အဆိုပါသတင်းအချက်အလက်နေပညာတက်ကတော်ကနိုင်ငံတကာအဆင့်မီအရေးချင်းပြေးွားတဲ့လူဆောင်အရေးမြင့်များကိုပြုစုပျိုးထောင်ခြင်းဖြင့်တက်ကတော်ရဲ့တုဒေသနာနဲ့နေပညာဖွံ့ဖွဲအခမ်းအနားကိုဖလှယ်ရန်ရည်ရွယ်ခြင်းဖြစ်ပါတယ်။ ဖွံ့ဖွဲအခမ်းအနားကိုတော့ပညာရေးဝန်ကြီးဌာနအဆင့်မြင့်ပညာဦးစီးဌာနမှတာဝန်ရှိပုဂ္ဂိုလ်များတက္ကသိုလ်ကောလိပ်များမှပမောက္ခချုပ်ဒုတိယပမောက္ခချုပ်များပမောက္ခများနိုင်ငံတကာတက္ကသိုလ်များမှပမောက္ခများသုတေသနပညာရှင်များစာတန်းရှင်များပြည်တွင်းပြည်ပ IT industry များမှကျန်းမာရေးနဲ့အားကစားဝင်ကြီးဌာနအားကစားနဲ့ကာယပညာဦးစီးဌာနကိုအမေရိကန်ဒေါ်လာ6သိန်းဖို့တန်ဖိုးရှိတဲ့အားကစားပစ္စည်းများလှူဒန်းခဲ့လို့သိရပါတယ်။အဆိုပါပစ္စည်းများလှူဒန်းပေးရခြင်းကိုတော့နိုဝင်ဘာလ9ရက်နေ့ကရန်ကုန်မြို့စက္ကစံကွင်းမှာရှိတဲ့အားကစားနဲ့ကာယပညာသိပ္ပံရန်ကုန်အစည်းအဝေးခန်းမှာပြုလုပ်ခဲ့တာပါ။ လူရန်ရမှာတော့အမေရိကန်ဒေါ်လာ368တန်ဖိုးရှိတဲ့ဂျွန်ဘော့ပစ္စည်း5မျိုးပါဝင်ပြီး Floor Asset 4မျိုး Springbok TQ1010 စေစုံ Springbok TQ1011 စေစုံ Handguard for Rings အစုံ90နဲ့Handguard for Horizontal Bar အစုံ90တို့ကိုပေးရခဲ့တာပါ။ ဒါပြင်လေလောအားကစားပစ္စည်းရှင်မျိုးဖြစ်တဲ့စင်ဂတ်စကူတဘက်စကူအပါအဝင်လေမျိုးစောအလိုက်ဆက်ဆက်တဲ့ပစ္စည်းတွေကိုလည်းပေးအပ်လူရန်ခဲ့လို့သိရပါတယ်။အဆိုပါလူရန်ပွဲကိုတရုတ်ပြည်သူသမ္မတနိုင်ငံတန်မတ်ကြီးကိုစားစီးပွားရေးတန်မှုမစ္စတာတာရှူဖူကတက်ရောက်လူရန်ခဲ့ခြင်းဖြစ်ပြီးအားကစားနဲ့ကာယပညာသိပ္ပံရန်ကုန်ကျောင်းကြီးဦးကျော်စိုးမိုးကလက်ခံရယူခဲ့လို့သိရပါတယ်ရှင်။ တနင်္လာနေ့တိုင်းဒေသကြီးတဝယ်ခရိုင်ကလိန်အောင်မြို့အမှတ်2ရပ်ကွက်မှာရှိတဲ့ကလိန်အောင်စင်းနဲ့မြို့ပေါ်ရပ်ကွက်မှာရှိတဲ့ဈေးဆိုင်များအားဇမ္မာရီထိခိုက်ဖြစ်ပေါ်စေမဲ့အသား9နဲ့အသီးအရွယ်များရောင်းချရမှာဓာတ်ဆေးများပါဝင်မှုရှိမရှိနဲ့ဈေးဆိုင်များအားကွင်းစင်းစစ်ဆေးခြင်းကိုတော့အော်တိုဘားလ9ရက်နေ့မနက်8:30အချိန်ကတာဝန်ရှိသူများကလိုက်လံစစ်ဆေးဆောင်ရွက်ခဲ့လို့သိရပါတယ်။ အဆိုပါကွင်းစင်းစစ်ဆေးရမှာတော့ကျမိုင်းနဲ့အားကစားဝင်ကြီးဌာနတင်းနာရီတိုင်းဒေသကြီးအစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနမှတိုင်းဦးစီးမှုဒေါ်မေသန်းနိုင်တဲ့အဖွဲ့ဝင်များကလိန်အောင်မြို့မြို့အုပ်ချုပ်ရေးမှူးဦးအောင်နိုင်ဈေးလက်ကျမိုင်းမှူးဦးစော်မင်းနဲ့နည်းနည်းစကမ်းမှုရဲအုပ်ချုပ်သူရနဲ့အဖွဲ့ဝင်တို့ဟာအမှတ်2ရပ်ကွက်ကလိန်အောင်စင်းနဲ့မြို့ပေါ်ရပ်ကွက်မှ
သီးအရွယ်များဓာတုဆေးဝါးများပါဝင်မှုရှိမရှိနဲ့လက်ဆက်တဲ့အစားအစာများကိုသာသုံးစွဲကြရရန်နဲ့ဓာတုဆေးများရဲ့ဘေးထွက်ဆိုးကျိုးများအကြောင်းကိုအသိပညာပေးဆောင်ရွက်ခဲ့လို့သိရပါတယ်ဆလပီတော့မြို့ပေါ်မှာရှိတဲ့ဖွင့်လှစ်ရောင်းချနေတဲ့ဆေးဆိုင်များမှာလည်းဥပတ်ဖြစ်စေနိုင်တဲ့တက်တန်းလွန်ဆေးဝါးများနဲ့တားမြစ်ထားတဲ့ဆေးဝါးများရောင်းချမှုရှိမရှိစစ်ဆေးခြင်းတွေကိုလည်းဆောင်ရွက်ခဲ့ကြရတယ်လို့သိရပါတယ်ရှင်အေယော်ရီတိုင်းဒေသကြီးဟင်္ဒရာခရိုင်လေးမျက်နှာမြို့နယ်မှာကလေးငယ်များကျန်းမာတန်ဆွမ်းစေရန်နဲ့ကိုယ်ဆက်ယောဂါတို့မှကင်ဝေးစေရန်ရည်ရွယ်ပြီးလစဉ်ပုံမှန်ကာကွယ်ဆေးထိုးခြင်းစိတ်တိုက်ခြင်းလုပ်ငန်းတွေကိုတော့နိုဝင်ဘာလ၁ရက်နေ့မနက်၈နာရီအချိန်ကမြက်ဆယ်တနာအခမဲ့ဆေးကမ်းမှာထိုးနှံပေးခဲ့လို့သိရပါဗျ။အဆိုပါကာကွယ်ဆေးထိုးနှံပေးခြင်းလုပ်ငန်းတွေကိုတော့မြို့နယ်မိခင်နယ်ကလေးကျန်းမာရေးဌာနဝန်ထမ်းများကမျိုးပေါ်၅ရက်ကွက်နဲ့ကျေးရွာ၄ရွာမှအသက်၂နှစ်အောက်ကလေးငယ်များအားပုံမှန်ကာကွယ်ဆေးများဖြစ်တဲ့စုံစုံ၊ကြက်ညာ၊မေခိုင်၊အသိအောင်သဝါပီပိုး၊အုံနောက်မေယောင်၊ငါးမျိုးဆက်ကာကွယ်ဆေး၊ပိုလီယိုအကြောသေး၊ဝက်သက်နဲ့ဂျိုက်သုံး၊ဂျပန်အုံနောက်ရောင်ယောဂါ၁၁မျိုးအပြင်ပြင်းထန်ဝမ်းပြက်ဝမ်းလျှော်ဖြစ်စေတတ်တဲ့ရိုတာကာကွယ်ဆေးတွေကိုပါတိုက်ကြွေးခဲ့ကြောင်းသိရပါဗျ။
ဆက်လက်ပြီးတော့ကလေးငယ်များအားပေါင်ချင်းကကိုလေးချင်းမှတ်တမ်းရယူခြင်းကိုဝင်ဆောင်မိခင်များအားမေးခိုင်စုံစုံနာကာကွယ်ဆေးထိုးပေးခြင်းတို့ကိုဇန်မိုင်းနဲ့အာကစားဝင်ကြီးဌာနရဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးညွှန်ကြားချက်တွေနဲ့အညီဆောင်ရွက်ခဲ့လို့သိရပါတယ်ရှင်။ဒီနေ့ဝိုင်းသတင်းစီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တဲ့တို့ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်ဝိုင်းသတင်းစီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံကထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့အတွက်ဖိတ်ခေါ်ပါရစေ။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။